CN2 မှာကျွန်တော်ဒီ apprentice အဆန်ပေါ့နော်အကောင့်တုံးလို့ရှိရင်ကျွန်တော်တို့ဟိုပါပေါ့ဒီတုံးခဲ့ with အဆန် activation is not found ဆိုတဲ့ error တက်တယ်အဲကောင်ဘယ်လိုဖြေရှင်းမလဲဆိုရင်ကျွန်တော်ကဟိုပါပေါ့ program manager ဖွင့်ပေးရမယ် program manager ပေါ့နော် program manager ဖွင့်ပေးလိုက်မယ်နော်အဲပြင်ကျွန်တော်ဒီ serial number အဆန်ဆိုတဲ့နေရာသွားရမယ်အဲ့ဒါမှာကျွန်တော်ဘာလုပ်ပေးရမလဲဆိုရင်ဒီ week online service username password မှာရေးပေးရလိမ့်မယ်အဲဒီမှာကျွန်တော်ဒီ process ကိုတစ်ချက်နေပေးလိုက် process ကိုတစ်ချက်နေကျွန်တော်ဒီမှာ online account ရဲ့ username နဲ့ password ပြရလိမ့်မယ်ကျွန်တော်ပဲเนาะကျွန်တော်ဒီ link ကို copy ပြန်ကူးလိုက်မယ် copy ပြန်ကူးပါကူးအဲဒီမှာကျွန်တော်ဒီမှာထည့်ပေးလိုက်မယ်ဟုတ်နော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီနေရာပေါက်တက်တော့လိမ့်မယ်အဲ့ဒါကျွန်တော်ဘယ်ကိုပြန်ဝင်ရမှာလဲဆိုရင်ဒီ online service ကိုဖြစ်တဲ့ everyday online service iOS ကိုမှတစ်ချက်နေပေးလိုက်ဟုတ်လားဒီ username password မှာကျွန်တော်ဘယ်ရထည့်ပေးရမလဲကျွန်တော်ဒီ username ဒီရလေးကိုပြန်ကူးပါနော်ဒီ username နဲ့မှာထည့်ပေးပါ password နဲ့မှာဒီ password လေးကိုကူးလိုက်နော်အဲမှာ login ပြန်ဝင်လို့ရအဲ့ကျွန်တော်ဒီ save password ပေါ့နော်တင်တာပြန်တာဟိုဒီဟာပေါက်ပွဲတာကျွန်တော် product ကိုတွားမှာ product တွားမယ်ဟုတ်ဒီ email မှာကျွန်တော်တို့မိမိလက်ရှိ register လုပ်ခဲ့တဲ့ email ကိုထည့်ပေးရလိမ့်မယ်နော်အဲ့ဆိုရင်ကျွန်တော်တောင်းတွေ့ရမို့ပဲဦးစင် email ပေါ့နော် email မှာကျွန်တော် email ဆက်ရအောင်ပြည်စုံထည့်ပေး password မှာကျွန်တော်တို့ဒီ password ကိုထည့်ပေးရလိမ့်မယ်နော်ဒီ password ကိုပြီးတော့ထည့်ရမယ်ဟုတ်ပြီဒီဟောပေါ့ new password ကတော့မိမိအဆင်ပြေရထည့်ပေးရလိမ့်မယ်နော်ဟုတ်နော်အဲဒီမှာ submit ဟုတ်ပြီကျွန်တော်အဲ့ဆိုကျွန်တော်ဒီမှာသူ account ကိုဟောပေါ့တင်သွားပြီအဲ့ဒါကျွန်တော်ဘယ်ထဲပြန်ဝင်မလဲဆိုရင်ဟော product ကိုထဲပဲပြန်ဝင်မယ်ဟုတ်လား product ကိုပြန်ဝင်မယ်အဲ့မှာကျွန်တော်ဒီ software activation တဲ့ကိုပြန်ဝင်မယ်ဟုတ်အဲ့ထဲမှာကျွန်တော်ဘယ်ကိုပြန်သွားမလဲဆိုဒီ Infinity Samsung software activation ပေါ့နော်အဲ့ထဲကိုကျွန်တော်ပြန်ဝင်မယ်ဘောက်တယ်ဟိုဒီမှာပိုင်ဆွဲနေရတော့မယ်ဝယ်ရအောင်လို့တော့သူကကောက်ရတော့မရှိဘူးဟုတ်နော်အဲ့မှာကျွန်တော်ဒီ SN number ဒီဘောက်ရဲ့ serial number အဲ့ဆိုကျွန်တော် program manager ပြန်တော့ဒီမှာ serial number ရှိရဒီ number လေးကို copy ကူးပေးနော် copy ကူးမှကျွန်တော်ဒီနေရာမှာထည့်ပေးဟုတ်နော် order နဲ့ချက်ဟုတ်ပြီအဲ့ဆိုရင်တော့ပြီးသွားပြီချို့လုံးနေတော့ဒီလိုချက်ချင်းမရဘူးမရရင်ကျွန်တော်ပါဆိုရင်ဒီပြန်ထွက်ပြီးတော့မှအစားနေပြန်ဝင်ပေးရလိမ့်မယ်အဲ့ဆိုကျွန်တော်ဒီမှာ continueဟုတ်ပြီအဲ့ဒါကျွန်တော်ဗာပြန်လုပ်မယ်ဆိုရင် upgrade တွန်းခဲ့ဟုတ်နော် box firmware ဆိုတဲ့စာကိုဒီမှာပြန်နှိပ်ပေးရလိမ့်မယ်ကျွန်တော်ဒါဆိုရင်ကျွန်တော် download ပြန်ဆွဲအောင်ပါဟုတ်ပြီရောက်ရှိနေပြီလားဟုတ်ပြီသူကတွန်းခဲ့ manager ကိုပဲ download ပြန်ဆွဲတာဟုတ်နော်ဒါဆိုရင်ကျွန်တော်တို့ဒီရှိနေတဲ့တွန်းခဲ့ manager ကိုပြန်ပိတ်လိုက်ပိတ်ပြီးတော့မှကျွန်တော်တို့ download ဆွဲလို့ရတဲ့အစာလေးပေါ့နော်ဒီဟာကိုပြန်ဖြတ်လိုက်တော့နော် download ဆွဲရတဲ့အစာလေးကိုပြန်ပြီးတော့မှ extract လုပ်ပေးနော်ပေါ့နော်ဒါတော့ကျွန်တော်ဒီတွန်းခဲ့ manager တော့ပြန်ဖွင့်ပေးမယ်ဖွင့်ပေးမှကျွန်တော်ဒီ upgrade ဆိုတဲ့ firmware ကိုတွားရမှာ upgrade မှာချက်လိုက်လိုက်ဟုတ်ပြီနော်ဒါဆိုရင်တော့ကျွန်တော်ဒီတွန်းခဲ့ manager ကို upgrade ပြန်လုပ်လိုက်တာပဲဟုတ်ပြီနော်အဲတော့ကျွန်တော်တို့တခြားသုံးလို့မရတဲ့အစာတွေကိုလည်းသုံးရပါလိမ့်မယ်ဟုတ်ပြီအဲ့ဆိုကျွန်တော်ပြီးသွားပြီပြီးသွားဆိုရင်ကျွန်တော်ဒါကိုဖိတ်လိုက်တော့ဖိတ်လိုက်မှကျွန်တော်ပြန်ဖွင့်ကြည့်မယ် Samsung နော်ဒါပြန်ဖွင့်ကြည့်မယ်ဟုတ်ပြီအဲ့ဆိုကျွန်တော်ဒီမှာခဏတော့ကဟို error တက်တာပေါ့နော်အဲ့ကောင်လေးကျွန်တော်ဘယ် error ဆိုဒီ error လေးကျွန်တော်မတက်တော့တွေ့ရလိမ့်မယ်ဟုတ်လားဒီကောင်လေးမတက်မလာတော့တွေ့ရလိမ့်မယ်ဒါဆိုရင်ကျွန်တော်ဒီ Samsung နဲ့ပတ်သက်ပြီးတော့မှ CN2 software ကိုတုံးလို့ရပါတယ်နော် firmware တွေရေးလို့ရမယ်ကျွန်တော်ဒီမှာ FRB ပါအစ်စ်ပါလာရှိတယ်နော်
user data တွေက bucket ဆွဲမလားပေါ့နော်သူကဟိုတဖြည်းဖြည်းနဲ့တော့စုံလာပါပဲတဖြည်းဖြည်းနဲ့နော်ဟုတ်ပြီဒါဆိုရင်တော့ဒါကျွန်တော်ပါလို့ဆိုရင်ဒီဟောပေါ့ Infinity CN2 မှာ Samsung version upgrade တွေကိုကျွန်တော်တုံးလို့မရတော့ကျွန်တော်ပြုပြင်နေဖြစ်ပါတယ်ဟုတ်ပြီဆိုတော့ပါပဲ